အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့ညမှာတော့ပရိသတ်များအတွက်စာရေးဆရာမကြီးတကုံခင်ခင်လေးရေးသားခဲ့တဲ့ရန်သူပိုင်နဲ့ဆိုတဲ့လျှို့ဝှက်သေးဖို့ဝတ္ထုဇာတ်လမ်းလေးကိုအစာဆုံးတင်ဆက်ပြီးသွားမှာဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကတော့စာရေးဆရာမကြီးရဲ့မော်ဆရာမှတ်တမ်းဝတ္ထုလူပေါင်းချုပ်များထဲမှပရလောကဇာတ်လမ်းလေးတစ်ပုဒ်ပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဇာတ်လမ်းလေးကိုစတင်လိုက်ရအောင်နော်တနောင်နောင်နဲ့မောင်းတန်ကလေးဟာစီကားပြည့်နှက်ပြီးတော့လူသားလူလာတွေကြက်ကြိတ်တိုးနေတဲ့ဖះပွဲကင်းရဲ့တစ်ဖက်မှာရှိတဲ့ပွက်ပွက်ဆူညံနေတဲ့လူတန်သူတန်တွေအကြားမှာဆူဆူဝါဝါထွက်ပေါ်လျက်ရှိနေပါတယ်။လာကြလာကြတယောက်တမူထူးတာတွေမြင်ရလိမ့်မယ်။ရက်ကြည့်လို့တော့အမျက်မရှိဘူး။ဝင်ကြည့်ရင်မြင်မိမယ်။နှမောက်တွေကအလဲမဆရာထွန်းကြီးကိုတိုင်းပရိသတ်တွေမမြင်ဘူးတဲ့ထူးထူးဆန်းဆန်းအမခန်းသဲထိတ်ဆရာတို့ကိုလက်တွေ့ပြမှာတကယ်ပွဲအထူးမှုတမှုမကတန်ပါရဲ့ဗျဒီလိုကြင်ညာနေတဲ့အတန်ဒီဟာလဲဖះပွဲစည်တန်းတလျှောက်လမ်းလျှောက်နေတဲ့သူတွေကိုတအောင်တနာရက်ပြီးတော့နားထောင်မိစေပါတယ်ဆက်ယုံကတော့ယာယီဆောက်လုပ်ထားတဲ့ကံမိုးဝါကျူထင်ရန်ကခိတအဆောက်ဦးတစ်ခုမျှတာဖြစ်ပါတယ်ကြည်ပြီးလို့ထွက်လာတဲ့သူတွေကလည်းကြိတ်ကြိတ်တူမကြည့်ရသေးလို့ရက်ဆောင်နေသူတွေကလည်းတယုံယုံနဲ့နင်းမဆုံးရှုမဆုံးပြိတ္တတ်တွေအများအပြားဟာဆရာထွန်းကြီးဆိုတဲ့နာမည်ကိုသူတို့ရဲ့ပါဇက်ဖြာမှာသီးလို့နေပါတော့တယ်ကြည်ပြီးတဲ့သူတွေရဲ့ပါဇက်ကနေရင်ဘတ်စီတီအန်အောကြီးစွာနဲ့ချီးမွန်းတန်တို့ကလည်းစူညံလျက်ရှိပါတယ်ဆရာထွန်းကြီးဟာအသက်40ခန်းများရှိပြီးတော့အသားညိုညိုဘဝတတုတ်နှာခမ်းမွေးကောင်းကောင်းနဲ့ကြောက်ပေါက်မှာအတော်များတဲ့မျက်နှာမှာခက်ပြက်ပြက်ရှိတဲ့ပါဇက်ကကုန်းရကိုအမြဲငုံထားပြီးအလွန်တည်တဲ့အင်္ဒီကြီးလှတဲ့မျက်နှာထားကြောင့်၎င်းကိုမြင်ရရင်ရုပ်ကိုမြင်ရုံနဲ့ပဲကြောက်ရွံ့ခံကြားစေလောက်တဲ့အဟံများပါရှိတဲ့ကဲ့သို့ဖြစ်ပါ रे ဆရာထွန်းကငွေများကိုသူမတူအောင်အထူးနိုင်နင်းသူဖြစ်တဲ့အတွက်အလုတ်ကိုတော်တော်တနာတနာနဲ့နာမည်ထင်ရှားအောင်လုပ်လို့တဲ့သူဖြစ်ပါ रे မိမိရဲ့ပညာနဲ့အကျိုးစီးပွားဖြစ်အောင်ရှာလိုတာကတကြောင်းအောက်လန်းပညာနဲ့မိမိတို့အကျွမ်းဝင်တဲ့အလမပညာရက်တီကိုမိခဲ့ပြဖုံးပမာတေးတိမ်တင်ကောလာတာကိုမခံကျင်တဲ့ဆန္ဒကြောင့်တကြောင်းတပေပန်းအစုံနဲ့ငွေကြီးငွေငယ်ပေါင်းစုံလင်မြောင်များစွာယူဆောင်ပြီးတော့အမျိုးမျိုးကိုထွက်ခဲ့ခြင်းဖြစ်ပါ रे ဆရာထွန်းပြသတဲ့မွေတွေနဲ့တော့ပုပ်ပားတောင်ဆောင်မှာရှိတဲ့နဂလဲလို့ခေါ်တဲ့ရွာအနီးတောင်ကြားကြီးတဲကဆရာထွန်းကိုယ်တိုင်တစ္ဆာခံပြီးဖမ်းလာတဲ့ငန်းမွေကြီးနှစ်ကောင်ဟာဆရာထွန်းပိုင်တဲ့မွေအပေါင်းတို့မှာတော့အကြီးဆုံးမွေကြီးများဖြစ်ပါတယ်။မွေတွေရဲ့အရှိကပေ20ကျော်ကျော်မျှရှိပြီးတော့အလုံးဟာလည်းပေါင်ရင်းတမျှရှိပြီးညိုမဲတဲ့အကြောင်းတွေမှာအကြီးအရာရေးရေးထင်လို့ရုတ်တရက်ဆိုရင်ဆိုင်းဝိုင်းကငကားရုတ်ကြီးတစ်ဖွဲထင်ရပါတယ်။ဒီမွေတွေဖမ်းတဲ့အကြောင်းကိုတော့နဂလေယာမှမွေစိုးရံစွဲဆိုပြီးဇလန်းလေးကိုအရှိမတင်ဆက်ခဲ့ပြီးဖြစ်ပါတယ်ခင်ဗျာ။ဤမြကြီးမားတဲ့မွေကြီးတွေဟာမွေပချုပ်ကြီးတစ်ခုတစ်ခုမှာတော့သုံးတင်းဝင်ပုတ်ကြီးတစ်ခုစာလောက်ကိုကြီးမားပြီးတည်ပိုးတဲ့အခါမှာလဲပချုပ်ကြီးတစ်ခုကိုထန်းပိုးကြီးနှစ်ခုကန့်လန့်လျှို့လို့ကူလီ4-5-6ယောက်ကညွတ်ကြနေအောင်ထမ်းယူရပါတယ်။တစ်ကောင်တစ်ကောင်ကိုအမဲသား9ပိတ္တာမြားနေ့စဉ်ကြွေးရတဲ့တာဝန်ကြီးနဲ့အချားမွေကလေးမွေကြီးတွေရဲ့စားစရိတ်တာဝန်တပေတပန်းတွေအတွက်ဇယိစကားတွေနဲ့စိုင်းတီဝိုင်းသမားတွေရဲ့တာဝန်ဇယိစကားတို့ဟာဆရာထွန်းကြီးဟာအမိထင်ရှားလူသိများပြီးကြော်ကြားသလောက်တာဝန်များလာတဲ့အတွက်ဝင်ငွေနဲ့ထွက်ငွေကာမိယုံပဲအကျိုးခံစားရရှာပါတယ်။ဒါပေမဲ့ဆရာထွန်းကြီးကပင်မန်းသလောက်မိမိကိုယ်ကျိုးများစွာမရှိစေပေမဲ့သူတို့ရဲ့ပညာအဖိုးတန်ကြောင့်လူသိရန်တပေတပန်းပေါ်များပြီးပညာပြန်ပွားရေးကိုလိုလားတဲ့အာတီတကိုအရင်ခံထားသူဖြစ်တာမို့များမကြမီကပင်အင်္ဂလိပ်လူမျိုးပိုင်ဆက်ကပ်အဖွဲ့ကြီးတခုမှဆရာထွန်းကြီးအဖွဲ့ရဲ့အပြအသနဲ့၎င်းတို့ဆက်ကပ်ပွဲကိုတွဲဖက်ပြသရန်လာရောက်စကားကမ်းလှမ်းလျက်ရှိတာကိုကြားသိရပါတယ်။ဆရာထွန်းကြီးကလည်းမြမလူမျိုးတို့ရဲ့ဂုဏ်သတင်းကိုနိုင်ငံသားများသိစေလိုတဲ့စေတနာနဲ့လိုက်ပါမယ်လို့အာမဘန်ကြီးခံထားလိုက်ပေမဲ့မြမပြည်ရဲ့ရက်ရက်ကိုမြို့ရွာနှံဆက်အောင်လိုက်ပြပြီးမှအိန္ဒိယနဲ့ပရှုကျွန်းဆွေစသည်များကိုရှေးဦးစွာသွားလျက်အနောက်ဥရောပတိုက်ဘက်ကိုခရီးလှည့်ထွက်ရန်ရည်တံထားကြောင်းကြားသိရပါတယ်။ဆရာထွန်းရဲ့မွေအလယ်မှာပြပွဲအစီအစဉ်ဟာဆက်စင်အောက်မှအတီးဝိုင်းသမားများကပနာမနတ်တိုးနဲ့တီးကြပြီးတော့ဂဒီဘာကားကြီးများအောက်မှရှိတဲ့ရှမ်ပန်းတွေခင်းထားတဲ့စပွဲကြီးတွေပေါ်မှာကရော့ပွဲကြီးပေါင်း9ပွဲပြင်လို့ကြောက်ဖျောင်းနိုင်ကြီးများထွန်းပြီးဆမ်မန်းထဲတဲ့ကလပ်ကြီးတစ်ခုကိုအင်းမောင်းစုံချထားတဲ့ဂလုံရုပ်ပါတဲ့အင်းလက်ကင်ဘဝတစ်ထည်နဲ့ဖုံးအုပ်လျက်ရှိပါတယ်။ဆရာထွန်းကိုယ်တိုင်ကဂါဒာမန်နဲ့အမျိုးမျိုးကိုရွတ်ဆိုမှန်းမှုတ်ပြီးတော့ပွဲပြမဲ့နေရာတစ်ဝိုက်ကိုဆံမန်းဖြင့်စီးသုံးနံတားခြင်းအရက်လေးမျက်နှာအရက်ဆယ်မျက်နှာကို
ဆံမန်းများကျင်းမြောက်ခြင်းအစရှိတဲ့အကာအကွယ်အဆောင်ရှောက်အဟံတားများပြုလုပ်ပြီးမှငွေကလေးမွေကြီးအသီးသီးတို့ကိုတပည့်ယောက်ျားများနဲ့ကိုယ်တိုင်တမျိုးပြီးတမျိုးပြသခဲ့ပြီးနောက်ဆုံးအသားယူ၍ပရိသတ်ဆွဲလောက်အောင်ပြတဲ့အခါကအထက်ပေါ်ပြခဲ့တဲ့ငန်းကြီးနောင်လို့ခေါ်တဲ့ငွေငန်းကြီးနှစ်ကောင်ကိုဆရာထွန်းကြီးရဲ့ဒူမဖြစ်သူမတ်မေခါနဲ့မတ်မေလှတို့ပါဆရာထွန်းကြီးကိုယ်တိုင်အထူးအသားယူပြသပါတယ်မတ်မေခါနဲ့မတ်မေလှတို့ညီအမဟာရုပ်ရည်တနာကမနဲ့အသက်20ကျော်အရွယ်အပျိုကလေးတွေဖြစ်ကြပေမဲ့ဆရာထွန်းကြီးရဲ့ပညာအမွေခံကလေးတွေဖြစ်တာမို့တခြားတပည့်တွေကထိုးမွေကြီးနှစ်ကောင်ကိုမလှမ်းဝန်းကြပေမဲ့သူတို့ညီအမကတော့အေးအေးဆေးဆေးပြသအသုံးတော်ခံနိုင်ကြပါတယ်ဒီလိုမျိုးမတ်မေခါမတ်မေလှတို့ဟာပရိသတ်ပွဲကြအောင်ဆွဲမတ်အောင်အမြဲအသုံးတော်ခံတတ်တဲ့မွေပြနီးတွေကတော့ပေ20ကျော်ရှီလျားပြီးငပြောပင်ရင်းကြီးများလောက်ကိုလုံးကြီးတဲ့ငန်းမွေကြီးတွေကိုသူတို့ရဲ့ခန္ဓာကိုယ်ခြေကနေစပြီးဥကောင်းထိရစ်ပတ်လာစီပြီးမှငွေရဲ့ပါဇက်နဲ့သူမတို့ရဲ့ပါဇက်ကိုဆုပ်ပြခြင်းငွေကြီးများကိုမပြင်းကြီးတကားကားထပြီးဒေါသထွက်လာအောင်စွပြီးမှတအားလွှဲရီပောက်ခံပြီးမှလက်ဝါးပြတားခြင်းပေ20ကျော်ရှိတဲ့မွေကြီးတွေကိုအမီးပြားကလေးနှစ်ပေထောက်မြသာမြေကိုထောက်စီပြီးတော့လေထဲမှာကိုလုံးကြီးကိုမတ်တက်ထားရက်စိုင်းတီးချက်နဲ့ကိုက်အောင်တောင်ရိပ်မြောက်ရေးလုပ်ပြစီခြင်းအဆရှိတဲ့နီလန်းကြီးဖြစ်ပါတယ်ကျွန်တော်ဟာလည်းဆရာထွန်းကြီးနဲ့မတွေ့မီဒီလိုမွေးအလယ်မှာမျက်လှဲ့လက်လှဲ့ပင်စလက်နဲ့ဆုံးကဝေတစီတရေအောက်လန်းပညာရက်တွေကိုလလားမျှမယုံခဲ့သူဖြစ်ပါတယ်မွေးစည်းကောင်ပယောဂကောင်နိုင်နှင်းကြတဲ့ဆရာများမိတို့မိပုံအစွမ်းထက်မြက်ကြောင်းကိုတဆင့်ပြောသက်ကဏီကြားရပေမဲ့လည်းအနေငယ်မျှယုံကြည်စိတ်မရှိဖြီးတယ်ညာစားတယ်လို့သာထင်မှတ်ခဲ့ပြီးတော့ကျွန်တော်ဟာအင်္ဂလိပ်ကျောင်းမှာကြီးပင်းလာခဲ့သူဖြစ်တဲ့အတိုင်းမိသူကဘလို့ယုံလောက်အောင်ပြောပြောပြက်လုံးရေလုံးတို့ဖြစ်တာပြောင်းလောင်လာခဲ့ခြင်းဖြစ်ပါတယ်နောက်ဆုံးတော့ကျွန်တော်ကိုယ်တိုင်အစိတ်ပြင်းထန်လာတဲ့မွေးတကောင်အကိုက်ခံရပြီးလူမှန်းမသိအစိတ်တက်နေချိန်မှာဆရာထွန်းကြီးရောက်လာတာနဲ့ကြုံကြိုက်ပြီးတော့သူ့ရဲ့ပြုစုကုမခြင်းကြောင့်ကျွန်တော်အသက်ရှင်ခဲ့ရပါတယ်ဒီအခါမှာတော့အနည်းငယ်ယုံကြည်သလိုဖြစ်လာပြီးဆရာထွန်းကြီးနဲ့လည်းအတော်ကိုနီးစပ်ခဲ့ပါတယ်ဒီနောက်တော့ရစစယုံကြည်သည့်ထက်ယုံကြည်လာပြီးတဲ့နောက်မှာဆရာထွန်းကြီးရဲ့ပညာရက်တွေကိုတောင်တပည့်ခံခြင်းစိတ်တွေတိုးပွားလာပြီး၎င်းနဲ့အတူလိုက်ပါခဲ့ခြင်းဖြစ်ပါတယ်ယခုကျွန်တော်တို့ရောက်ပြီးပြသနေတဲ့အရက်ကတော့ပခုတ်ကူအနောက်ပေါင်းဝါမြို့ရွှေစည်းကုံဖျားပွဲတော်ဖြစ်ပြီးထိုအရက်မှာချင်းတင်းနယ်ရောကန့်ကောထီလင်းအစရှိတဲ့နယ်များနဲ့ချင်းကဒုနယ်ကသဲနယ်ကလူစုံတို့ပါအယောင်းဝယ်မျိုးစုံနဲ့ဖျားဘူးရောက်လာကြတဲ့အတွက်စီကားလာတဲ့ဖျားပွဲကင်းကြီးဟာလူပေါင်းအတော်စုံလင်စွာတွေ့ရှိရပါတယ်ဒီလိုလူစုံချင်းကလည်းပညာသည်မျိုးစုံအောင်ဖန်တီးထားတဲ့ကဲ့သို့ရှိနေတော့ဆရာထွန်းကြီးရဲ့ဇက်ယုံကြီးဟာနေ့စဉ်ပြိသက်ပြည့်ကျက်လျက်ရှိသလောက်ပညာဆန်းကြတဲ့အောက်လန်းပညာသည်တွေအတော်ပေါများနေပါတယ်ကျွန်တော်လည်းဆရာထွန်းကြီးရဲ့နီးခံတပည့်ဖြစ်တဲ့အတိုင်းနေခံပညာသည်တွေကဆရာထွန်းကြီးကိုပညာဆန်းကြသည်ဟာတနေ့မှာ 4-50 ဦးပုံသေးရှိကြောင်းဆရာထွန်းကြီးပြောပြလို့သိရပါတယ်ဆရာထွန်းကြီးကလည်းသူ့ကိုပညာဆန်းသမျှပညာသည်တို့ကိုနင်တို့ကိုငားနိုင်တယ်ဆိုတဲ့အထိတ်မှန်နဲ့နောင်ကျင်အောင်အနေငယ်စီတုံ့ပြန်လွှင့်မြဲဖြစ်တာမို့အကြောင်းသိသွားကြပြီးထိုနယ်သူနယ်သားအချင်းချင်းခေါင်းရိုက်ကုန်ကြပါတယ်အားကဆရာကြီးပဲဟေ့သူ့ကိုသူယုံလို့ဒီနယ်တွေကိုလာဝတ်တာပဲတို့ရွာကန်နေတော့ညံ့ညာကြနေပြီဒီတိုင်းဆိုရင်ငါတို့ရဲ့နာမည်ပြတ်တော့မှာပဲတယောက်ချင်းမနိုင်ရင်တော့အများနဲ့ဝိုင်းပြီးနှိမ်နှင်းပြရမယ်တို့နယ်တွေကိုလာပြီးတော့တို့ကောင်းမွန်ဇင်းကြံလျှောက်တာမခံရနဲ့အရှက်တကွဲဖြစ်ပြီးပြေးရအောင်ကြံရမယ်အဆရှိတဲ့သွေးစည်းညှိနှိုင်းခြင်းနဲ့ဆရာထွန်းကြီးအားနှိမ်နှင်းကြရန်စူးစမ်းနေကြကြောင်းကိုလည်းသိရှိရပါတယ်ဆရာထွန်းကြီးကလည်းသူ့ကိုအလစ်မှာစောင့်ဖမ်းနေကြတဲ့နေခံပညာသင်များရဲ့အကြံကိုရိပ်မိတာမို့အစစအရာရာသတိဝိရိယနဲ့အနည်းငယ်မှအတိန်အဆောင်အမိလျော့မရှိရအောင်ဂရုပြုနေပြီးတော့ဒူမနှစ်ယောက်နဲ့တကွကျွန်တော်တို့တပည့်တွေကိုလည်းလိုလီသေးမရှိအောင်သတိပေးပြီးအကာအကွယ်တို့ကိုလည်းနိုင်နှင်းစွာပြုပြင်စီမံပေးထားပါတယ်မေခနဲ့မေလှတို့ဟာဆရာထွန်းကြီးရဲ့ဒူမများဖြစ်ကြတာတကြောင်းပညာဘက်ကမန်တက်ကြွနေသူကလေးများဖြစ်တာကတကြောင်းရုပ်အစင်းအင်္ကာကလည်းလှပသူလေးတွေမို့ဆရာထွန်းရဲ့တပည့်လက်သားတွေကိုသူတို့နဲ့အဖက်တန်တယ်လို့ကိုမထင်ပေခိုင်းစရာရှိမှသာအခန်းစားခိုင်းတတ်ကြတဲ့အတွက်အခြားတပည့်တွေဟာ၎င်းတို့ညီမနှစ်ယောက်ကိုမျက်စိစပွင့်စူးကြပါတယ်ဒီလိုအများပေါ်မှာမောက်မာတဲ့နှလုံးနဲ့အဖက်မလို့အေးမဆိုင်ကြပေမဲ့ကျွန်တော်အပေါ်မှာတော့မေခမေလှတို့ညီမနှစ်ယောက်စလုံးဟာဆက်ဆခြင်းမှာတော့မောက်မာသလောက်တဖြည်းဖြည်းနဲ့အေးတယူအယောတဝင်ပြူငှာလာကြပါတယ်ကျွန်တော်ကခေတ်ပညာတတ်တယောက်ဖြစ်ပြီးတော့ဆရာထွန်းကြီးအဆအဆအရာရာအားကိုရတဲ့တပည့်တယောက်လည်းဖြစ်ပါတယ်ကိုအောင်ကြီးရဲ့ကျမတို့လည်းဦးကြီးနဲ့နိုင်ငံသားတွေပါလိုက်ရအောင်မှာဆိုတော့
အောက်ကြောင်အောက်ကြောင်မဖြစ်ရအောင်အင်္ဂလိပ်လူလီနည်းနည်းပါးပါးပြောနိုင်ရေးနိုင်အောင်သင်ပေးစမ်းပါသူတို့ညီမကဒီလိုကတ်နေကြတဲ့အပြင်ဦးကြီးလှုပ်တဲ့ဆရာထွန်းကြီးကလည်းသင်ပေးဖို့အခွင့်ပြုလိုက်တဲ့အခါကစလို့သူတို့ကိုရေးနိုင်ဖတ်နိုင်ရှိလာသည့်တိုင်အောင်ကျွန်တော်ကအင်္ဂလိပ်စာသင်ပေးရင်းနဲ့လက်ပွန်တတီရင်းရင်းနှီးနှီးနေထိုင်လာဖြစ်ခဲ့ကြပါတယ်ကျွန်တော်တို့ဟာသွားအတူစားအတူမခွဲမခွာပူးတွဲပြီးသားနေကြတဲ့အတွက်အခြားသူတွေမြင်ရင်တော့အယောတဝင်နေတဲ့မောင်နှမတစုလို့သာထင်မှတ်ဖွယ်ရရှိပါတော့လေကျွန်တော်ဟာအငယ်မှာကလေးမေလှကိုအချစ်စိတ်ရင်းရင်တော့လေမေလှနေမှာကအမကြီးဖြစ်သူမေခါကိုပါကျွန်တော်စိတ်ကလည်းရင်းရင်ရရှိပါတယ်ဒီလိုပဲမေလှနဲ့မေခါနှစ်ယောက်စလုံးကလည်းကျွန်တော်ကမစွတ်ခင်ကညွတ်ချင်တဲ့ရောင်ရောင်အမှုရာပြနေကြသူတွေလေးတွေဖြစ်ပါတယ်တညမှာတော့မေလှဟာစောစောကနေရင်ပတ်လာလို့ယနေ့ပွဲမထွက်နိုင်ကြောင်းပြောပြီးအိယာဝင်နေတဲ့အခါမှာပရိသတ်ကိုမေလှနေထိုင်မကောင်းလို့မေခါတူရဲအသုံးတော်ခံရမယ့်အကြောင်းတောင်းပန်ပြီးတော့မေခါနဲ့ငန်းမွေကြီးတကောင်သာလျှင်ထွက်ရည်ပြသပါတယ်ဒီလိုအပြင်မှာဆရာထွန်းကြီးနဲ့မေခါတို့ပွဲပြနေခိုင်းမှာကျွန်တော်လည်းအရေးချီကြည့်ပြီးတော့မေလှထံကတ်သွားမိပါတယ်မေလှကလည်းသူ့အနာမှာနီနီနနာနေစီလိုတဲ့အရေးလက္ခဏာပေါ်လာမှုရဲစိတ်မွေးပြီးတော့မေလှအနာမှာဝင်ထိုင်ပြီးရှည်ရည်စားစကားကိုအိတ်တုံဖာမောက်ပြောချပြီးတဲ့နောက်မှာတော့တယောက်နဲ့တယောက်ဟာတိတိတသားကြီးသမီးကြီးစာဖြစ်သွားကြပါတော့တယ်ထိုညကအခါကောင်းကြီးရတာမို့အားရပါးရကြီးထိုင်ရာကမထအချစ်ကိုထုတ်ဖော်လိုက်ကြတာအချိန်ဘလောက်ကြာသားတယ်လို့သတိမရပဲအမကြီးမေခါကသူမပြသတဲ့အခန်းပြီးစီလို့ကျွန်တော်တို့အနည်းကိုရောက်လာမှာပဲနှစ်ယောက်သားသတိဝင်လာကြပြီးတော့အမကြီးကိုအာတုံအာနာကြိလိုက်မိကြပါတယ်ဒီအခါမှာအမကြီးမေခါကပြုံးရည်လျက်ရှိတဲ့မျက်နှာကိုသူမမျက်နှာပေါ်တွေ့ရပေမဲ့ထိုပြုံးရင်ချင်းရဲ့အနှစ်အသားမပါအသေးကျွမ်းနေရကအနိုင်နိုင်ဟန်ဆောင်ရတဲ့မစင်ကြဲတဲ့ပြုံးရင်ချင်းမျိုးကိုသာဖြစ်ကြောင်းကျွန်တော်ကိုယ်တိုင်သိရှိလို့စကားဖာပြီးထိုနေရာကနေထထသွားရပါတယ်ဒီအခါတော့မမေခါကကိုအောင်ကြီးကလည်းဘဲသွားအောင်မလို့လေဒီနားမှာပဲနေပေါ့ကိုအောင်ကြီးဒီနားနေတာလူမမတော်တော်တက်တာသွားပုံရတယ်ဈေးဘူဝါကမကုန်ပဲပြောင်းရင်လဲတလက်စားတဲ့တက်တာသွားအောင်နေလိုက်ပါတော့လားရှင်ဒီလိုခက်ငုံငုံနဲ့ခက်ပြုံပြုံမေးထိုးပြောတဲ့အခါကျွန်တော်လည်းမျက်နှာတွေပူရှင်းသွားပြီးတော့မေလှဟာအမဖြစ်သူကိုမျက်လုံးတစ်ချက်လှန်ကြည့်ပြီးပြန်ပြောပါတယ်။ညီးဘူးမရှိပါဘူးအေးငါစိတ်နဲ့ငါနေတာညီးရဘာများဝန်တူမိစ္ဆာဖြစ်ရပြန်တာလဲ။ဒီတော့ကျွန်တော်လည်း၎င်းတို့အနာကနေခတ်တုတ်တုတ်ပဲထထွက်လာခဲ့ရပါတယ်။အမကြီးမေခါကလည်းထိုနေ့ကစလို့ကျွန်တော်ကိုရခင်ကလောက်မလိုက်စားတော့ပဲခက်လွဲ့လွဲ့ခက်ပဲပဲရှောင်ရှားနေတက်ပြီးတော့ကျွန်တော်နဲ့မေလှတို့နီနီကက်ကက်နေထိုင်တဲ့အနာကိုလည်းလာလာမှမတီတော့ပြီ။တော်ရာကသာရှောင်လွှဲနေတက်ပြီးတော့၎င်းရဲ့မျက်နှာဟာလည်းတနည်းတစ်တနည်းညှိုးငယ်လာခဲ့ပါတယ်။ပိန်လှီဖြော့တော့တဲ့လူမမာကလေးတစ်ပွဲဖြစ်လာတာကိုတွေ့မြင်ရပါတော့တယ်။ကျွန်တော်နဲ့မေလှတို့ကတော့ထိုနေ့ကစပြီးပွင့်ပွင့်လင်းလင်းနဲ့အချစ်ကိုနှိုးထားကြသူများဖြစ်လို့တခိခိနဲ့တွေ့တိုင်းပျော်ရွှင်ခဲ့ကြသလောက်မေခါကတော့ညှိုးနွမ်းခြောက်သွေ့ပြီးအပူသည်ဖြစ်နေရှာတာကိုတွေ့ရပါတယ်။ဒီတော့ကျွန်တော်ဟာမေခါကိုမတနာပဲမနေနိုင်။ငါကပင်လူကဲ့ရဲ့မခံရပါဘူးဆိုပါကညီမနှစ်ဦးစလုံးကိုမေတ္တာတက်ဖုံးလွှမ်းနေခြင်းသူဖြစ်တာမို့မေခအတွက်တွေးမိတိုင်းဝမ်းနဲ့ပတ်လည်ဖြစ်ရပါတယ်။အော်ဒါနဲ့အမကြီးတနာပါတယ်အလှရဲ့။မျက်နှာလည်းမကောင်းဘူးတမိုင်မိုင်တွေ့တွေ့နဲ့တော်တော်ကိုပိန်နေရှာပြီ။ကျွန်တော်ကမေလှကိုဒီလိုပြောမိတဲ့အခါမေလှကကျွန်တော်ကိုမျက်စောင်းတစ်ချက်ထိုးကြည့်ပြီးတော့ကိုအောင်ကြီးနော်ရှင်ဘာဖြစ်လို့တနာရပြန်တာလဲ။ရှင်တနာတာကမယိုးဘူး။သူ့ဟာသူဘာဖြစ်နေနေရှင်ကအနေသာကြီးဒီလိုရှက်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 နေမလုပ်ပါနဲ့။အချစ်ဆိုတာတိတ်အစိတ်ပြင်းနေနော်အင်မတန်လဲလောဘကြီးတယ်ကိုတူဦးရဲ့ပန်ရမယ့်အချစ်ကိုသူများနဲ့ခွဲဝေပြီးတော့မယူနိုင်ဘူးအခုတော့အမအရင်မို့ဒီလောက်ကြည်နေတာတခြားသူစိမ့်နာဆိုလို့ရှိရင်ပညာနဲ့စေစားတို့တေးတာကြာလှပြီဒီလိုခက်တဏ္ဍာနေပြောလိုက်တာမို့ကျွန်တော်ကလည်းအော်အလှရေကိုကိုကရိုးရိုးတနာတာပါမဟုတ်တာမထင်ပါနဲ့မင်းတို့ကတစိမ့်လဲမဟုတ်ကြဘူးလေညီမအရင်ကြီးတယ်မဟုတ်လားတယောက်ကိုတယောက်ညှာတာမပေါ့အိုးကိုကိုကအနေသာကြီးပါအလှနဲ့ကိုကိုချစ်တော့မယ်ဆိုတာအတိအကျနဲ့သူကစက်ကြကဝင်ပြီးအခြေတကူလှုပ်ချင်တာကိုညီအမမို့ခံတာနော်သူဟာသူမှိုင်းယုံမကလို့မတ်တက်ကလဲပြီးရင်ထက်ချံကွဲပလိစီတနာစရာမဟုတ်တော့ပါဘူးသူများတားခုတ်ရအောင်သူမနေတာလို့လက်ဝင်ရှူတဲ့ဥစ္စာပဲဒီလိုမေလှရဲ့အကျဉ်းသာကင်းစွာပြောလိုက်ခြင်းဟာကျွန်တော်ဟာချစ်သူဖြစ်လို့မေလှအပေါ်အပြစ်မမြင်နိုင်ပေမဲ့သူ့ရဲ့အမကြီးမေခအတွက်တော့တစ်ဖက်သက်တနာစရာဖြစ်နေပါတော့တယ်ဒီလိုနဲ့ပဲညီအမဟာစိတ်ဝန်းကွဲပြီးတော့ခက်တန်းတန်းဖြစ်နေကြရင်ဆရာထွန်းကြီးကတော့ထိုးသွသောအချစ်နဲ့ပတ်သက်တဲ့အတွင်ရွှေရှုပ်ထွေးနေတဲ့ညီမနှစ်ယောက်အကြောင်းကိုမရိပ်မိပဲက
ကျွန်တော်တယောက်ထဲသာလင်းတယောက်ကိုငဲ့ရတူးကိုညာရနဲ့ကြားတွေကဖြာများခဲ့ရပါတယ်ရှေ့ကတော့ညီအမစီစီလုံးလုံးငန်းမွေညီနောင်ကိုပြတ်တအုံတော်ခံကြပေမဲ့ယခုအခါတော့မလွှဲဆောင်သာလို့အချင်းချင်းအပေးယူအချိတ်ဆက်တို့ကိုလက်လှဲ့တင်တယ်လို့လို့ရစီကမူတယောက်နဲ့တယောက်စူအော့အော့မျက်နှာကြီးတွေနဲ့ဝုတ်ကြေဝုတ်ကုံလောက်ကင်ကြတာမူစက်ကြားကအကြောင်းသိဖြစ်တဲ့ကျွန်တော်ကမနေသာမထိုင်သာအောင်ဖြစ်ရပါတော့တယ်ဒီလိုနဲ့တနေ့တော့အခါမှာတော့မေလှအလစ်မှာတနာစရာကောင်းတဲ့မေခါကိုခြေရခြေချောင်းတောင်းပန်ပြီးညီအမစီစီလုံးလုံးနေထိုင်ရန်စိတ်ဆက်ပြီးမယ်ဆိုတဲ့အကြံနဲ့ကျွန်တော်လည်းအခါအခွင့်စောင့်နေခဲ့ပါတယ်ဒီလိုအခါအခွင့်တင်တဲ့တရက်မှာတော့မေခါအပါကိုကျွန်တော်ကသွားပြီးမတ်မေခါရဲ့ခင်ဗျားကြည့်ရတာတမိုင်မိုင်နဲ့နေထိုင်မကောင်းမှုထင်ပါတယ်စောစောကကြည့်ပြီးဆေးကလေးဘွားကလေးစားစမ်းပါဦးဗျာကျွန်တော်လည်းခင်ဗျားကိုမြင်ရတိုင်းစိတ်မချမ်းသာဘူးကိုကိုကိုပြောအောင်နေမှာပေါ့စိတ်ညစ်စရာတွေကိုကြည့်လဲရှောက်တွေးမနေနဲ့လေကိုစိတ်ကိုညှင်းနေဆိုတာကိုပဲဆင်းရဲတာဘသူကအမှဝင်ပြီးခံစားပေးလို့မရဘူးဒီလိုမျိုးကျွန်တော်ကထုတ်ဖော်ပြောတဲ့အခါမှာမေခလည်းကျွန်တော်ကိုမျက်ရည်လဲတဲ့မျက်လုံးကြီးတွေနဲ့လှဲ့ကြည့်ပြီးကျွန်မဝေဒနာစိတ်ဝေဒနာဘယ်စိမ်းနဲ့ကုကုတတ်တာရဖို့ကတော့မရှိဘူးအခုလိုကိုအောင်ကြီးကဂယုဏမကင်းကျင်နာစိတ်အရှင်းမလွတ်သေးပဲတတိတရမေးတာကိုပဲကျွန်မထင်တယ်လို့တော့ကံမဆိုးသေးဘူးလို့ထင်ပြီးဝမ်းသာရပါတယ်ဒါပေမဲ့ဘဝရဲ့ကုသိုလ်ကအခုလိုမရှင်းမလင်းတဲ့ကိစ္စမှာစိတ်ဒဇနာဝင်ပြီးမကြခင်တေးရဖို့ပဲထင်ပါတယ်။အော်မရှက်နိုင်တော့ကုအောင်ကြီးအချစ်ယောဂါဆိုတာတည်ဆိုးပါလား။ကြုံရတာကလည်းတခြားသစိမ့်တရားမဟုတ်ပဲငဲ့ညာရမယ်ကုညမကလေးဖြစ်နေတယ်။တခြားသူသာဆိုရင်ဒီလောက်စိတ်ဆင်းရဲမခံပါဘူး။ကျမရဲ့အဖိုးတန်တဲ့ပညာကြီးဟာဒီလိုကိုကြီးကြုံတဲ့နေရာမှာမသုံးရင်ဘယ်နေရာသုံးမလဲ။အခုတော့ကုသွေးကုသားမှုမနေ့ကြီးစိတ်ကိုထိန်းထားရတယ်ရှင်။ကျမညီမကလေးပေါ့ဘလောက်အထိစိတ်ဆင်းရဲခံပြီးညှားတယ်ဆိုတာရှင်သာသိပါစေ။ကိုအောင်ကြီးသဘောတသက်တော့ကျမဘက်ကလည်းမေတ္တာညွှတ်ရဲဆိုတာကျမသိပါတယ်။ဒါပေမဲ့ဟိုကောင်မဆက်ဆက်ကျဲမှုကိုမေတ္တာကိုတိမ့်ပြီးတော့ခဏငိမ့်မယ်ကိုအောင်ကြီးနေလိုက်တယ်ဆိုတာကျမရိပ်မိပါတယ်။ထို့ကဲ့သို့မေခါကမကွယ်မဖွဲဟုတ်သမျှတွေကိုနှုတ်ကဖွင့်ထွက်ရင်းနဲ့တရှိုက်ရှိုက်ငုံနေတဲ့အခါကျွန်တော်လည်းယဉ်ထုမနာဖြစ်ရပါတယ်။စိတ်ကူဖြေပါတော့မတ်မေခါရဲ့ဘာမဟုတ်တာနဲ့စိတ်ကြည်တော့မခံနဲ့ကျွန်တော်ဒါတွေသိပါတယ်ဗျနှစ်ယောက်ပြန်အချစ်ဆက်ရမှာလဲမတော်လုံးလို့ဇွတ်နှစ်ပြီးတော့သူ့ဘက်ကိုငိုက်လိုက်ရတာပါမေတ္တာပို့လို့သူ့ကိုရင်းသွားတယ်လို့တော့မထင်ပါနဲ့မမေခမမေခမျက်နှာကိုမြင်နိုင်ကျွန်တော်စိတ်မချမ်းမသာဖြစ်ပြီးတောင်းပန်နေနေတာကြာလာပါပြီမေလှကလည်းစိတ်ကလက်တစင်မူသူ့အလစ်ကိုစောင့်ရင်းနေအခုလိုရှင်းပြဖို့ဒီလောက်ကြာသွားတာပဲသိပါတယ်ကိုအောင်ကြီးရဲ့ရှင်းအပေါ်မှာအပြစ်မမြင်ပါဘူးနကူကလည်းအပြစ်မမြင်ပဲရှင့်ကိုချစ်တာမှုနည်းနည်းလေးမှစိတ်နာဖို့တတိမရပါဘူး။ကျမအနာလာပြီးတော့ပြုစုစကားပြောခြင်းမှန်းလည်းသိပါတယ်။ဟိုကောင်မကဝန်တူမိစ္ဆာဖြစ်နေလို့ရှင်စင်ကျင်နေရတယ်ဆိုတာကျမသိတယ်။အော်တိတ်မိုက်တဲ့ညီမတိတ်ရက်ဆက်တဲ့ညီမကျမသူ့အပေါ်အများကြီးညှတယ်နော်ကိုအောင်ကြီး။ငါစိတ်ညစ်လို့တေးချင်းသေးငါညီမကလေးပျော့နေတော်ပြီဆိုပြီးတော့စေတနာနဲ့နောက်ဆုံးမှန်မသိနောက်ဆုံးနေလိုက်တာပဲ။ကျမကြံရင်ဒင်းထက်တာတဲ့ပညာသေးတော်မခံနိုင်ပါဘူးအခုတော့ဒင်းကချစ်သူအားကိုနဲ့အချစ်စိတ်အချစ်မှန်တက်ပြီးကျမကိုရရဆက်ဆက်ကြီးဟိုတနေ့ကပြောလိုက်တာကြီးကြားပါတယ်ဗါတဲ့ဓာခုတ်ရလက်ရှူတလီပါလီနဲ့ तू ကကျမကိုလင်လူဘက်ရံဘက်ကြီးထင်ပြီးအမုန်းကြီးမုန်းနေတယ်ဒါပေမဲ့ကျမကတော့ကိုညမကလေးရဲ့လို့ညှပါတယ်ကိုကိုကအသေးကျွမ်းခံပြီးညှနေပါတယ်ရှင်မေခကဒီလိုတိုင်တယ်ပြောဆိုနေတော့မေခဟာအမကြီးပြပြသဘောထားကြီးရှာပုံကိုချီးမွမ်းပြီးတော့ကျွန်တော်ဟာတနာချင်းကြီးမကတနာမိပါတယ်အင်းငါမှားတယ်ငါမှားတယ်မမေခါဟာသဘောထားကြည့်ပြီးသီးခံတတ်တယ်ခုလိုမှန်သည်သူနဲ့အစတည်းကရည်စားလုပ်လိုက်ရင်ကောင်းတာဟိုကလေးမကတော့တဲပြီးဝန်တူအမြင်တူတာပဲတို့ရှိစဉ်မှာဘွားကနေမေလှကပြန်ရောက်လာပြီးတော့ကျွန်တော်တို့အနီးကိုခါးကြီးထောက်ရက်ပါတယ်အော်တဲတော်ကြပါလားကျုံမရှိတော့ဒလိုကြီးတက်တက်ပုံစခန်းသွားနေကြတာဘလောက်ကြာပြီလဲဒီလိုအထင်မှားအထင်လွဲနဲ့မဟေတရေမေးတဲ့အခါမှာကြီးပြောချင်ရပြောတော့မေခကလည်းထူးထူးပြန်ပြောပြီးတီးခံတဲ့အနေနဲ့နေလိုက်စီပြီမယ်ကျွန်တော်ကတော့မနေတာတော့ပဲအလှရဲ့အထင်မလွဲနဲ့ကိုကိုတို့ကရိုးရိုးတန်းတန်းစကားပြောနေတာအလှတယ်လို့ပြောလိုက်ရင်မဟုတ်ဘဲနဲ့ခံရတဲ့တစ်ဖက်သားဘယ်လောက်နင့်နာမလဲဒေါသကိုရရှိမထားပါနဲ့ကျွန်တော်တို့ပြောလိုက်ပြီမယ်မေလှကကျွန်တော်ကိုပါမျက်နှာကြီးစူးမျက်စောင်းကြီးထိုးပြီးတော့ရှင်ရပါလေရိုးပုံရိုးပန်းနဲ့တိတ်တိတ်ပုံစမ်းနေတာအမှုနဲ့တန်းတန်းကြီးမိနေတာတော့မှဝေ့လေကြောင်ပန်းနဲ့လင်ခိုးမဘက်ကနေရှင့်နေလိုက်နေတာလား။တွား၊ရှင့်နေရာရှင်ပြန်နေပါ။နောက်တစ်ခါဒီလိုသာမိရင်ရှင့်အသက်မရှိတော့ဘူးလို့အောက်မိ။ဟိုမတ်အဟွာကလည်းကျုပ်ကြီးစားကိုလူပေါ်တာအံ့ဩပါရဲ့။ညီမလင်ကိုကြောင်တောင်နှိုက်ဝဲနေမိမ
မကြခင်သိစေရမယ်ဒီလိုတရွေးပတ်ထွေပြီးထွက်သွားတော့ကျွန်တော်ဟာလည်းကြံ့ရမရခေါင်းအောက်ချပြီးနေရာကိုပြန်ခဲ့ရပါတော့တယ်ကျွန်တော်နဲ့မေလှဟာလူသိနှက်ကြမပေးစားရသေးတာမို့နေမယားဟူ၍မဖြစ်နိုင်မခေါ်ပိုင်းမိသူမျှလည်းမသိရသေး၍စူစရာပွက်စရာရှိသည်များကိုလူသိရှင်ကြမဖွင့်ဝန်းကြသေးသည့်အလျောက်သုံးဦးသားသာလျှင်တွတ်တွတ်တူတူအမျိုးမျိုးစုပွက်၍နေရတော့ရာအမကြီးမေခါဟာအထွေထူးမပြောရှာပေမဲ့ကျွန်တော်နဲ့မေလှတို့ကတော့နှစ်ယောက်သားတကြိတ်ကြိတ်စကားများနေရပါတယ်ကျွန်တော်ကအမကြီးကိုမကောင်းမထင်သင့်ကြောင်းဟိုကသဘောထားကြည့်ပြီးညီမကိုညှတာကြောင်းကျွန်တော်နှင့်လည်းအနေငယ်များအထင်မှားဖို့အကြောင်းနေနားဝင်အောင်အမျိုးမျိုးစူးစမ်းပြီးပြောတဲ့အခါကျွန်တော်ပြောလေမေလှကပုံမှုဒေါသထွက်ပြီးတော့အမကြီးဘက်ကိုကျွန်တော်ပါနေပြီလို့မတရားသဖြင့်တထစ်ချအထင်လွဲနေပါတယ်။အိုးရှင်ပါပြောပြောကျွန်မအယုံကြည်မရှိဘူး။ရှင်မရငဲ့အကြောင်းရှင်ရအကောင့်နဲ့တိတ်ပြောနေတာယုံရမလား။မယုံနိုင်ဘူးရှင်။ဒီလိုနဲ့တုံတုံခက်ခက်ဒေါသစရိုက်ကြမ်းနေတော့အလှရေးသတိထားလူကြားကုန်မယ်။သူ့ကိုမရငဲ့တွေပါလေခေါ်ရအောင်မင်းကမရကြည့်မို့လား။မင်းနဲ့ငါကလည်းမညာရသေးဘူးလေ။မတ်မေခါနဲ့ကြုံနေလေဘာမှမဖြစ်သေးပဲနဲ့။မင်းစကားတွေကတိတ်ပြီးနယ်လွန်နေပါပေါ့လား။ထို့သောအနေငယ်စိတ်ထွက်လာတဲ့အတွက်ခက်ပြက်ပြက်နဲ့မာဆက်ဆက်ပြောမိတဲ့အခါမေလှဟာအထူးပုံမှုဒေါပွားလာပြီးတော့"ဩရှင်ကကြုံတဲ့လုံလုံကျူးကျူးကြိုက်နေရကဟိုအရှုံးမကြောင့်နောက်ဆုတ်ချင်လို့ဒီလိုလေပေါက်မျိုးထွက်လာတာလား"တိမဲတိမဲမိလှကြောင့်ဒီနေ့ညကောင်းကောင်းသိစီရမယ်ကိုသွားမယ်လမ်းကစူးညှောက်ခလုတ်ကန်တဲ့နေအကုန်ရှင်းပြမယ်တိလားဒီလိုတရှူးရှူးရှာရှာရေရွတ်နေတဲ့ဖြင့်ပြောလေကဲလေမန်းလေပြဲလေဆိုတဲ့စကားပုံအတိုင်းကျွန်တော်ပြောသမျှဟာသူ့ဒေါသကိုထိုးဆွပေးနေတကယ်လို့ရှိတာကြောင့်နောက်ဆုံးမှာတော့"ကဲအလှရဲ့အထင်မှားပါနဲ့ကွ"ဘယ်တော့မှနောက်မဆုပ်ဘူးမင်းအပေါ်တစ္ဆာမဖောက်ပါဘူးဒီစကားတလုံးတော့နောက်ဆုံးမှတ်တာဒီလိုပြောပြီးစိတ်ရှုပ်ရှုပ်နဲ့ဖျားပွဲခင်းတဲ့ကိုကျွန်တော်လည်းရှောက်လည်နေမိပါတယ်ဆရာထွန်းကြီးအမှုပြုပြီးတော့မေခမေလှတပည့်တပန်းတို့ရဲ့သတိဝိရိယနဲ့ခိုင်လုံလှတဲ့ပညာတို့ကြောင့်ပညာဆမ်းမဲ့အဆက်ခွဲမဲ့ပညာသေးတွေပေါ်ပြီးတော့အမေအလျော့ကိုအမြဲတမ်းချောင်းမြောင်းနေတဲ့ရန်သူပိုင်နေဖြစ်တဲ့နေမြေအတွင်းမှာဤနှစ်ဤရက်အထိမိသည့်ရန်သူဤပညာမှတိုးမပေါက်လာပဲဒီနေမှာခေါင်းပေါ်နေကြရတဲ့ဆရာထွန်းကြီးနဲ့ကျွန်တော်တို့တပည့်တိုက်ဟာသတိဝိရိယမလေးဟင်းစေရန်အကာအယံခိုင်လုံပြီးရေပက်မဝင်အောင်စိစက်သေးကြခြင်းဖြင့်တစ်ဖက်ရန်သူရဲ့လက်ချက်မဝင်နိုင်ပဲရှိခဲ့တော်ညာလဲဆရာထွန်းကြီးမသိရပဲအတွင်းရေးရှုပ်ထွေးနေကြသူမေခမေလှတို့ညီအမနဲ့အမဖြစ်သူကချုပ်တီးဆောင်စည်း၍တီးခံနိုင်စီကံမူအငယ်ဖြစ်တဲ့မေလှကတရှူတို့ဒေါတာစရိုက်ကြောင့်မိုက်ကန်းကျင်တဲ့စိတ်တွေဝင်မှွေနေပြီးတော့ကျွန်တော်တို့လူတစုတွေမှာဆရာကြီးကလွဲလို့မေခမေလှတို့နှစ်ယောက်ဟာပညာသူအတန်းစားများဖြစ်ပြီးတော့၎င်းတို့နှစ်ယောက်ကမောက်ကမဖြစ်နေကြတဲ့အခါခေါင်းမိုးမလုံးတဲ့အိမ်ပမာမိုးရီတွေတလဟောဝင်လာစရာသာရှိတော့တာမို့ဤအရေးကိုတော်ယုံနဲ့မအေးကဆရာကြီးအသိပေး၍အေးချမ်းစီမယ်လို့စဉ်းစားပြီးကွဲပြားချိန်နီးမှရုံကိုပြန်လာခဲ့ပါတယ်ဆရာကြီးကလည်းအကျိုးအကြောင်းမသိချာတာကြောင့်အမေမောင်အောင်ကြီးကလည်းလေပတ်လိုက်တာမိုးဆုပ်ဆုပ်ချုံမှပြန်လာပါပေါ့လားကဲကဲပွဲစားတော့မယ်အဖို့လေဟိငခရုငလှရုရောပြီးကြပြီလားဒီညခရိုင်မင်းကြီးနဲ့အရေးပိုင်များလာကြည့်မလို့တဲ့အထူးကြိုးစားကြကွညနေဖြူတွေရှိမှတို့မြန်မာတွေရဲ့အစွမ်းတက်တီကိုဂုံယူကြရလိမ့်မယ်ဒီလိုပြောတာမူကျွန်တော်လဲစိတ်အားထက်သန်လင်းမြန်ပွဲပွားစွာနဲ့ပြင်ဆင်စရာရှိတာတို့ကိုပြင်ဆင်လုပ်ကင်ထားပါတယ်ဒီလိုနဲ့အချိန်ကျလို့ပရိသတ်များယုံထဲမှာပြည့်ကျက်ပြီးမျက်နှာဖြူအရာရှိကြီးတွေလည်းစုံကြီးတက်ရောက်လာကြပြီဖြစ်လို့ပွဲစတင်ထွက်ပြီးကျွန်တော်ကပဲပွဲမန်နေဂျာလူကြီးအဖြစ်နဲ့အင်္ဂလိပ်လိုလက်ချများထွက်ပေးလိုက်ရပါသေးတယ်။ဒီနောက်တော့ထုံးစံအတိုင်းတခန်းပြီးတခန်းပြသခဲ့ရကနေနောက်ဆုံးမှာတော့မေခမေလှတို့နဲ့ငန်းမွေညီနောင်ထွက်ပြရာအမကြီးဟာပဂရိအတိုင်းထွက်လာပြီးအเจ้าကိုသိရှိစိတ်ချမိပေမဲ့လည်းညီမငယ်မေလှဟာမျက်နှာပုတ်ကြီးနဲ့ဖြစ်နေတော့ကျွန်တော်လည်းစိတ်ကစနူးစနောက်ဖြစ်ရပါတယ်။အလှကြီးစိတ်ကောင်းကောင်းထားပြီးကြိုးစားလိုက်ပါကွ။လူမျိုးသားတွေကြည့်နေတဲ့အခါကောင်းကောင်းကြီးဂုံယူပြလိုက်စမ်းပါဒီလိုအနီးကရက်ပြီးသတိပေးလိုက်မိပါသေးတယ်ပရိသတ်များနဲ့မျက်နှာဖြူအရာရှိတွေကလည်းမေခမေလှငန်းညီနောင်ပြခြင်းကိုလက်ခုပ်ဩဘာမြောက်များစွာပေးပြီးတော့အလွန်တရာအံ့ဩချီးမွမ်းကြပါတယ်မေလှကတော့ခက်တီတီနဲ့ခါတိုင်းကဲ့သို့ပဲလုတ်ကင်ပြသနေပေမယ့်အမကြီးမေခကတော့ခါတိုင်းထက်အထူးပူကြိုးစားပြီးငွေငန်းကြီးများကိုညီမမေလှထက်ပို၍စိတ်ဆွကစားလျက်အားတက်တရောပြသနေတာကိုတွေ့မြင်ရပါတယ်ထိုအခိုက်မှာပဲမေခကစားနေတဲ့မွေကြီးဟာပြစ်ခနဲ့ကျင်ကြီးတွေပါလိုက်တော့ဆရာကြီးနဲ့တကွကျွန်တော်ဟာအနှောက်ယှက်ပေါ်လာပြီလို့စိုးရင်ကြပြီးပွဲခင်းဘက်နဲ့ဇက်ယုံနောက်ပိုင်းကိုရန်သူကိုကနာမငိမ်းရှာဖွေကြည့်ရှုနေကြရပါတယ်ဆရာထွန်းကြီးလည်းမေခမေလှနဲ့မွေကြီးနှစ်ကောင်ကိုစီတားပြီးတော့ဘေးကရန်သူမနှောက်ယှက်နိုင်ရန်ကာယံပေးလိုက်ပါတယ်မေခကလည်းမကြောက်မညွန့်ရဲဝံစာနဲ့အမျိုးမျိုးပြတ်တာပြီး
စိတ်ဆွကပြုတ်နေရခါတိုင်းလိုပင်မွေကြီးကလည်းဒေါသနဲ့တအားလွှဲရီလွှဲရီပောက်တဲ့အခါမှာစေးဘဝနဲ့ဟန်တားလိုက်တာနဲ့တပြိုင်နက်ပောက်မယ်စစ်စစ်ဖယ်လွှဲသွားရှာရပါတယ်နောက်ဆုံးတစ်ချီမှာတော့မွေကြီးဟာအမိကိုတစ်ချက်ဆွလိုက်ပြီးမေခါကိုပောက်စီတဲ့အခါမှာအနီးရောက်လို့မေခါကအဟန့်လိုက်တဲ့အခါမှာမွေငန်းကြီးကရှောင်းလွှဲမသွားဘဲမေခါရဲ့ခြေမကြားကိုတစ်ချက်ပောက်မိသွားတဲ့အတွက်အနီးကဆောင်းရှောင်းနေတဲ့ဇေယျထွန်းကြီးဟာမျက်လုံးဝိုင်းသွားခဲ့ပါတယ်ကျွန်တော်လည်းထိတ်လန့်ကြားနေမေခါကိုဂယုပြုကြည့်နေမိရမမေခါဟာညီမကိုတစ်ချက်အမျှမျက်ဆောင်ထိုးကြည့်လိုက်ပြီးအပြုံးရည်မပြတ်မွေငန်းကြီးနဲ့ရှေ့ကထက်ပေါ်ပါဖြက်လက်စွာကစားနေကြတာကိုတွေ့ရပါတယ်ဒီတော့ဇေယျထွန်းကြီးနဲ့ကျွန်တော်တို့ဟာလည်းကိစ္စမရှိတန်ရလို့စိတ်အေးသွားကြရပါတယ်ပရိသတ်တို့ရဲ့ဆူညံသောဩဘာသံတွေဟာလည်းတရံမစဲနားကွယ်မတတ်ရှိနေပါတယ်ဒီလိုနဲ့နောက်ထပ်15မိနစ်လောက်ပြသပြီးအချိန်ဆီလို့ပွဲသိမ့်လိုက်တဲ့အခါဂရီပါကားချလိုက်တာနဲ့တပြိုင်နက်ပဲမေခါဟာပဂရီအကောင်းသားကနေဖြက်ခနဲ့လဲကျသွားပြီးကျွန်တော်နဲ့ဆရာထွန်းကြီးကမေခါအနီးကိုအပြေးရောက်သွားလျက်မေခါဟာဆရာထွန်းကြီးလက်မှာပိုက်ဖက်ထားပြီးဖြစ်ပါတယ်မေလှကတော့ရက်နေရကနေကြောက်ရွံ့ပမာမလှုပ်မရှားနဲ့အမကြီးမေခါကိုစိုက်ကြည့်နေတာတွေ့ရပါတယ်ပရိသတ်များကတော့ဂရီပါဇက်ကဖုံးထားပြီးဖြစ်လို့ဇက်ခုံမောကအဖြစ်ပြက်ကိုမသိကြတော့ဘဲအပြင်ကိုတတိုက်ပြီးတတိုက်ထွက်သွားခဲ့တဲ့အခါရုံထဲမှာဟာလာဟင်းလင်းကြံရိပ်ခဲ့ပါတယ်။ဆရာထွန်းကြီးလည်းဒူမကိုပွေ့ပိုက်ပြီးတယောက်ယောက်ကနှောက်ရှက်လေပြီလို့အန်တကြိတ်ကြိတ်နဲ့ဖြစ်လို့အတက်ပညာနဲ့ရန်သူကိုကလေးစားချေရန်ပြင်ဆင်ပါတယ်။သမီးငါဒူမနေသားရဲ့လား။မေခါကမျက်နှာတစ်ခုလုံးညုံမဲလာပြီးတော့ဦးကြီးကျမအားကျိုးမှန်တက်ကစားနေလို့သတိလစ်အသွာမှာအသားတွေကလောက်ထွက်တာဦးကြီးရဲ့။ကျမရဲ့ရန်သူဟာအပြင်ကလာတာမဟုတ်ဘူး။အတွင်းရံပါပဲမိလှမိလှအမိုက်မကျမကိုရန်ညှိုးထားပြီးဒင်းအတက်နဲ့တေးအောင်တိုက်လိုက်တာဦးကြီးရဲ့ကျမအမျိုးမျိုးတီးခန့်ခဲ့ပေမဲ့ဒီတခါတော့လက်စားပြန်ချီလိုက်ပြီဒင်းကိုပွဲပြနေတော့ဘိုင်းကနေလဲတေးအောင်လုံမလို့ဒီညမှာလူမျိုးသားတွေလာကြည့်တဲ့ညမို့အဆအဆဂုံယူပြရမယ်အထူးပွဲကြီးမို့မပြီးမချင်းကျမအသက်ကိုအောက်ပြီးတော့ဒင်းကိုလက်စားမပြန်သေးပဲအင်္ဂရီမပြတ်ကပြခဲ့တယ်ဆရာထွန်းကြီးလည်းတောက်ခေါက်ခါညီးပြီးအတန်ကြာကြီးငြိမ်သက်စွာအကြံထုတ်နေပါတယ်ကျွန်တော်ကတော့သနားစရာကောင်းတဲ့မေခအတွက်လကောင်းအချစ်အတက်နဲ့ရက်ဆက်စွာစွန်စားလိုက်တဲ့မေလှအတွက်လကောင်းအကြောင်းရင်းသိသူဖြစ်သည့်အတိုင်းပဲနှစ်ဦးစလုံးကိုပင်သနား၍မဆုံးနိုင်အောင်ရှိမှာတော့တယ်ဒီနောက်အတန်းကြောင်းအောင်စိတ်ကူးထုတ်နေတဲ့ဆရာထွန်းကြီးဟာရုတ်တရက်အကြံရပြီးတော့ဟေးမောင်အောင်ကြီးငါသမီးတွေရန်သူပိုင်တဲ့ထဲမှာတည်တယ်ဆိုတဲ့တဲ့ရင်ကိုအကျော်စောတော့မခံနိုင်ဘူးဟေ့သူတို့ဟာသူတို့လှုပ်တည်ကြပေမဲ့အပြင်ရန်ကြောင့်တည်ရတယ်ဆရာထွန်းဒီနယ်ကိုအရှုံးပေးသွားရပြီဆိုတဲ့မဟုတ်တဲ့ရင်တော့အဖြစ်မခံနိုင်ဘူးဒီတော့သူတို့အလောင်းနှစ်ခုကိုငါတပည့်တရေဖိုးဝါနဲ့တာတို့တို့ကိုဝင်နေစီမယ်။ငါတို့လည်းနှက်ပြန်ဒီရထွက်ပြီးတော့ဒိုးနေရက်ကိုအရောက်ပြန်မယ်။ရောက်မှပဲလှလှပပသင်းကြူရအောင်ကွာ။မဟုတ်ဘဲနဲ့တော့အရှက်ကွဲမခံနိုင်ဘူး။ဒီလိုပြောပြီးမေခမေလှတို့အလောင်းများကိုဖုတ်သွင်း၍လှုပ်လှုပ်ရှားရှားနေထိုင်ကြစီပြီးနောက်တနေ့မှပဲပစ္စည်းဥစ္စာများသိမ်းစီလို့ရုတ်တရက်ပဲနေရက်ကိုပြန်ခဲ့ကြပါရယ်။ကိုရက်ရွာရောက်မှမေခမေလှတို့ကိုဖုတ်ထုတ်ပြီးတော့ကောင်းစွာသင်းကြူလိုက်ရပါရယ်။ဆရာကြီးလည်းလက်ယုံကဲ့သို့အားကိုးရတဲ့တူမများတည်ဆုံတဲ့အတွက်စိတ်လက်မချမ်းမသာဖြစ်နေတဲ့အတွက်ကြောင့်မို့ပွဲပြရန်ခရီးကိုပင်ရုတ်တရက်ဆက်လက်မထွက်သေးပဲခိတ္တဆိုင်ငံ့ထားပါတယ်ကျွန်တော်လည်းစိတ်ပြေလက်ပြောက်ခိတ္တအနာယူကဆရာထွန်းကြီးထံမှခိတ္တထွက်ခွာပြီးပညာရှာရန်အထက်ရှမ်းပြည်နယ်ကိုတက်လာခဲ့ရင်ယခုဆရာကိုကိုလေးနဲ့တွေ့တဲ့အချိန်မှာကျွန်တော်ရဲ့အဖြစ်ပြက်ကိုပြန်ပြီးပြောပြလိုက်ခြင်းပဲဖြစ်ပါတယ်ခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ရန်သူပိုင်နဲ့ဆိုရဲလျှို့ဝှက်တဲ့ဖို့ပရလောကဇာလံအဆအဆုံးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနှဆိုင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ